ပါရှင်မြစီမား TV ရဲ့မေရိုကဘာအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။မေရိုကဘာအစီအစဉ်မှာအားလုံးအတွက်အသုံးဝင်မဲ့မျိုးဆက်ပွားကျန်းမာရေးအစီအစဉ်ကိုပတ်စံတင်ဆက်ပေးနေပါရစေ။ဒီကနေ့မှာတော့နေစင်တော်သားဆက်ချားစင်းနဲ့ပတ်သက်ပြီးမေးထားတဲ့မေးခွန်းတွေကိုပြန်လည်ဖြေကြားပေးမှာဖြစ်ပါရစေ။ဖြေကြားပေးမဲ့သူတွေကတော့မေမျိုးဆက်ပွားကျန်းမာရေးကဒေါက်တာပြည့်ဖြူဝင်နဲ့မာရီစတုတ်မြန်မာကဒေါက်တာမြတ်မွန်ဆန်ကိုဖိတ်ခေါ်ထားပါရှင်။မင်္ဂလာပါမရီ။ဟုတ်။အားဒါဆိုရင်တော့ညီမရှိမှမေးထားတဲ့မေးခွန်းတွေကိုဖတ်ပြမယ်နော်။ဟုတ်ကဲ့။ပထမဆုံးမေးထားတဲ့မေးခွန်းကနေစဉ်တော့တားဆက်ချာစားစေးပေါ့နော်တောက်ပြီးရောတဲ့ခေါင်းရဲကြိုက်လာတယ်တဲ့ဒီတော့ဆေးဖြတ်လိုက်ဖို့လိုပါလားတဲ့ဟုတ်ကဲ့အဲ့တော့တောက်ဆေးတောက်ရင်နေရင်ခေါင်းကြိုက်တယ်ဆိုရင်အမရအဆေးချောင်းကြိုက်တာလားပေါ့နော်အခြားခေါင်းကြိုက်ယောဂါချောင်းကြိုက်တာလားဆိုတာလေးကိုလည်းခွဲခြားဖို့လိုသေးတယ်ပေါ့ပထမဆုံးတာမန်ခေါင်းကြိုက်ယောဂါမျိုးချောင်းကြိုက်တာလားပေါ့နော်အဲ့လိုကြိုက်တာဆိုရင်တော့အကြိုက်ခဲပြောက်ဆေးလေးပေးရုံနဲ့တက်တာသွားနိုင်တယ်တချို့တွေမှာဆိုရင်ဆေးကဲ့ရဲ့အပေါ်ဆုံးသုံးတန်းပေါ့ဟော်မုန်းပါတဲ့အတန်းတွေတောက်နေတော့မှဆိုရင်ခေါင်းမကြိုက်ဘူးဒါပေမဲ့ဟော်မုန်းမပါတဲ့အောက်ဆုံးတန်းကိုကြိုက်နေတဲ့အချိန်မှမှခေါင်းကြိုက်တယ်ဒါဆိုရင်ဆေးကိုဘယ်လိုမျိုးတောက်မလဲပေါ့တောက်ပုံတောက်နည်းပြောင်းတာမျိုးလေးလုပ်ပေးလို့ရနိုင်တယ်နောက်တစ်ခုရှိတာကမိုက်ဂရိန်းလို့ခေါ်တဲ့ခေါင်းကြိုက်ယောဂါပေါ့နော်။ဒါဒီလိုမိုက်ဂရိန်းခေါင်းကြိုက်ယောဂါအကြောင်းဆိုရင်တော့ခေါင်းကြိုက်တာပြင်အခြားလက္ခဏာတွေလည်းတွေ့လာနိုင်တယ်။အဲ့တော့မိုက်ဂရိန်းယောဂါအကြောင်းမလို့ခေါင်းကြိုက်တဲ့ဆိုရင်ဆေးကိုရက်လိုက်မလား။ဟော်မုန်းတစ်မျိုးနှစ်မျိုးပါတဲ့ဆေးကနေပြီးတော့တစ်မျိုးတည်းပါတဲ့ဆေးကိုပြောင်းပြီးတော့တောက်မလားပေါ့နော်။အဲ့တော့ဆေးကိုရက်မလား။ဒါမှမဟုတ်ရင်ဆေးကိုပြောင်းတောက်မလား။ဘယ်လိုကုသမလဲ။အဲ့ဒါတွေအတွက်တော့ဆရာပေါ်နဲ့တေချာတိုင်မယ်ဆွေးနွေးရပါမယ်။အဲ့တော့ခေါင်းကြိုက်တာကအကြောင်းရင်းအမျိုးမျိုးရှိနိုင်တယ်။အဲ့တော့ဒီဆေးကြောင်ကြိုက်တာလားအခြားအကြောင်းရင်းတွေကြောင်ကြိုက်တာလားဆိုတာကိုတိချာခွဲခြားပြီးသွားရင်အခြားအကြောင်းရင်းတွေကြောင်ဖြစ်နိုင်နေဆိုတာကိုအမြဲတမ်းစဉ်းစားထားရမယ်တိချာကုသဖို့အတွက်ဆရာဝန်နဲ့တိုင်ပင်ဖို့လိုအပ်တယ်ဆိုရင်နောက်ထပ်မေးခွန်းပါเนาะဒီနေ့စဉ်တော့တားဆက်ချာတောက်ဆေးရဲ့တောက်ဆေးတောက်ချိန်မှာပေါ့เนาะဝက်ချက်နေများရေးထွက်လာတယ်အဲ့တော့ဆေးတောက်တာရက်တင်လာတယ်ဟုတ်ကဲ့နေ့စဉ်တောက်တဲ့တားဆက်ချာဆေးရပါเนาะတားဆက်ချာအာနိသင်အပြင်ကိုသူကတချို့တော့ယောဂရင်မှာသူကကုသလို့ရတယ်ဆိုတော့ဝက်ချက်ကူးတဲ့အခါမှာသူကပေးလို့ရတယ်ဒါကြောင့်ဝက်ချံကူးတဲ့ခါမှာပေးတဲ့ဆေးကဝက်ချံဖြစ်နိုင်လားဆိုတော့ပြောဖို့တော့ခက်ခဲတာပေါ့နော်။တကယ်လို့ဖြစ်လာခဲ့မယ်ဆိုလို့ရှိရင်ကြတော့လေဒီဟော်မုန်းမျိုးပါတဲ့ဆေးကက်ကိုပဲဖော်ဆက်ပုံနဲ့ပါဝင်တဲ့အမျိုးအစားပေါ်မူတည်ပြီးတော့ပြောင်းလဲတောက်ကြည့်လို့ရတာပေါ့။အဲဒါဆိုနောက်တစ်ခုရှိသေးမှာဒီနေစင်တောက်တားဆက်ချာဆေးတောက်တာရှင်သားအရင်နာလာတယ်တဲ့ဒီရောတဲ့ဟောဘာသာလုတ်တင်လဲပေါ့။ဆိုတော့ရှင်သားရဲ့ရန်နာလဲဆိုလို့ရှိရင်ဆေးတောက်တာရက်လိုက်ပြီးတော့မလိုဘူးပေါ့နော်။ဆိုတော့ဆရာဝန်နဲ့တေချာတိုက်ပင်ပြီးတော့အကြိုက်ခဲပြောက်ဆေးတောက်တာဖြစ်ဖြစ်နောက်ရေအေးကတ်တာရင်နွေးအေးကတ်ပေးတာဖြစ်ဖြစ်လုပ်လို့ရတယ်။နောက်နေစင်းလေးပေးလိုက်လို့မယ်ဆိုတော့တက်တာအောင်ပါပေါ့ညီမလေး။ဒါဆိုတော့အဲနောက်ဆုံးမေးခွန်းလိုပဲကျန်တော့ဒါကတော့နေစဉ်တောက်တဲ့တားဆက်ချာဆေးကိုနေစဉ်ပေါ့နော်အချိန်အတိအကျတောက်ဖို့လိုပါလားတဲ့သူကနေ့စဉ်မှန်မှန်တောက်ရတဲ့ဆေးကိုအချိန်အတိအကျကြီးမဖြစ်မနေတောက်ရမယ်လို့တော့မရှိဘူးပေါ့နော်ဒါပေမဲ့အချိန်အတိအကျတောက်မယ်ဆိုရင်တော့ကောင်းကျိုးနှစ်ခုတောင်မှရှိရင်ပထမတစ်ခုကအချိန်အတိအကျတောက်တယ်ဆိုရင်ရာသီပုံမမှန်တဲ့ပြဿနာမျိုးဖြစ်နိုင်ခြေနေသွားတယ်ပေါ့နော်နောက်တစ်ခုကအချိန်မမှန်တောက်တော့မမေ့တော့ဘူးဥပမာကိုကညစာစားပြီးတိုင်းပေါ့ဆေးတောက်မယ်ပေါ့အဲ့လိုစဉ်းစားထားလိုက်တယ်ဆိုရင်ကိုရဲ့နေ့စဉ်ပုံမှန်လုပ်ငန်းဆောင်တာတကူနဲ့ချိတ်ဆက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့မမေ့တော့ဘဲနဲ့ဆေးကိုပုံမှန်တောက်နိုင်တယ်ပေါ့နော်အဲ့ဒါဆိုရင်တော့မှဒီမေးတဲ့ပြဿနာတွေနေနေပေါ့နော်နောက်ထပ်သူတို့သိရှင်တာတွေထမီးဖို့အတွက်ပေါ့နော်အဲဘယ်လိုမျိုးဆက်သွယ်မိမြင်ရမလဲဆိုတာပြောပြပေးပါဦးနော်ဟုတ်ကဲ့အမားတို့မေးမျိုးဆက်ပွားကျမကြီးက Facebook ပေါ့နော် Facebook မှာ page အနေနဲ့ရှိတယ်ဖုန်းနံပါတ်အကယ်၍ကိုကမေးမြန်းချင်တာတွေရှိတယ်ပေါ့နော်သိချင်လို့ဆွေးနွေးချင်တာတွေရှိရဆိုရင်ဖုန်းနံပါတ်3943333333ဖုန်းဆက်ပြီးမေးလို့ရတယ် page ရဲ့ comment box မှာပဲဖြစ်ဖြစ် inbox မှာပဲဖြစ်ဖြစ်ပေါ့နော်စာပို့ပြီးလည်းမေးမြန်းလို့ရပါတယ်လို့အမားတို့မရစ်တုံးမြန်မာဆေးကန်ကတော့ဒီရန်ကုန်မြို့အပါဝင်ချားမြို့နယ်မှာပဲဆေးကန်ဖွင့်ထားတယ်ပေါ့နော်ဆေးကန်မှာဆိုလို့ရှိရင်တော့မျိုးဆက်ပွားနဲ့တောက်ဆက်ချာနေတဲ့တွင်နောက်ပြီးတော့ကိုဝင်ဆောင်စောက်ရှောက်မှုတင်ရောင်းကိစ္စဖြစ်နိုင်ချေအကျိုးဆက်ဆေးတာနဲ့ကောက်ွယ်ကူတာပေါ့နော်ဒီလိုနည်းနည်းလေးတော့လာလို့လာရောက်ဝန်ဆောင်မှုယူလို့ရတာပေါ့ခုလိုပြသပေးရတော့ရည်စွတ်တယ်ပါနော်။ဟုတ်ကဲ့ပါညီမ။ဘယ်တော့ကမှအစီအစဉ်ကိုကြည့်ရှုနေကြပရိသတ်တွေအတွက်အခုလိုဗဟုသုတရဝယ်ရာကြောင်းရတွေကိုမေမျိုးဆက်ပွားကျမ်းမာရေးနဲ့မြစီမား TV တို့ပူးပေါင်းပြီးအပတ်စဉ်တင်ဆက်ပေးသားဖို့ရှိနေပါတယ်။အခုဒီအစီအစဉ်ထုတ်လွှင့်နေတဲ့အချိန်မှာလည်းမေမျိုးဆက်ပွားကျမ်းမာရေး Facebook စာမျက်နှာမှာမေးထားတဲ့ဘယ်ပြောရှင်းစာဗဟိတအစီအစဉ်မှာလည်းလာရောက်ပြီးဖြေဆိုပေးနိုင်ပါရှင့်။ဖြေဆိုသူအားလုံးထဲမှာမှအပြည့်မဲ့သူ၃ယောက်ရွေးချယ်ပြီးတော့လက်ဆောင်ပေးသားဖို့အစီအစဉ်လည်းရှိပါတယ်။ comment မှာပဲဖြေဆိုရမှာဖြစ်ပါတယ်။စာဖို့ဖြေဆိုရတော့အကြောင်းမှမဟုတ်ပါဘူးရှင့်။ဘယ်တော့ကမှအစီအစဉ်ကိုကြည့်ရှုနေကြပရိသတ်တွေအားလုံးပဲကျမ်းမာရှင်လန်းကြပါစေရှင်။